Hi everyone, Boba. Today video li ne ma ro bo ko do do me mya la pi yo me ni ja ye bo ye chang a chang ne patat pi yo pya pya bi taw ma be phit ba ye naw pi yo chang ne patat pi yo pya pya yin ne ta kha ye do do me mya a the ma ni ye kaisa yo naw pi yo education visa blo yu wa ma le blo lo yu wa le so ari ba a kaung long ta kha ye di ne ma the pi yo pya pya bi taw ma ba เออซอน่าပြောတယ်တော်တော်များများအထင်လွဲနေတဲ့ကိစ္စပါလေဆိုတော့ဟိုတနေ့ကပုံမှန်ဒီမှာတင်လိုက်တော့အကုန်လုံးကပို့တက်ကြိုတက်နေရလို့ထင်တာထင်ပြီးတော့အာလာမိကြရယ်ပေါ့နော်ဘယ်တက်ကြိုမှာတက်နေရလဲဘာမိကြရရှိလဲဘာ program လဲအစုံပလုံမဲ့တချို့ကဆိုလို့ရှိရင်ဥပဒေနဲ့ပတ်သက်ပြီးတော့တက်ချင်တာဘယ်နှစ်နှစ်တက်ရမလဲဘယ်လောက်ကုန်ကြလဲ internship တွေရောရှိလားဆိုပြီးတော့လာမိကြပါတယ်အဲ့တော့တို့မေးရရေဘိုးလည်းတခုမှမသိပါဘူး။ဘာလို့လဲဆိုတော့ program ကလည်းတက်ကလို့က August intake မှာတက်ရမှာဆိုတော့အဝေးပဲလို့သိရပါတော့။အခုမှ April ပဲရှိသေးတာဟုတ်တယ်မလား။ April, May, June, July, August လေးလရောင်ကြံသေးရယ်။အဝေးပဲကြံသေးရဆိုတော့ဘိုးလည်းအဲ့ဘက်ကိုတိတ်မလဲသေးဘူးပေါ့နော်။အခုဘိုးတက်နေရကထိုင်းကျောင်းမှာအဲ့တော့အဲ့လိုပဲလာပြီးပြောတဲ့သူတွေကမဟုတ်ဘူးပို့တက်နေတာထိုင်းချောင်းဆိုပြီးပြန်ပြောလိုက်တော့သူတို့ကလည်းပို့လို့ပဲထိုင်းချောင်းတက်ချင်တာဘယ်လိုလုပ်ရမလဲဘယ်ရစပြီးတော့လုပ်ရမလဲဘယ်ချောင်းတက်ရမလဲဆိုတာကြီးလာပြီးမေးကြရပေါ့နော်အဲ့ဒီနဲ့ပတ်သက်ပြီးတော့ဒီနေ့ဒီဗီဒီယိုထဲမှာအကုန်လုံးကိုပို့ပြပြမှာဖြစ်ပါတယ်အဲ့တော့ချောင်းအချောင်းကိုပထမဦးဆုံးစပြီးတော့ပြောပြရမယ်ဆိုလို့ရှိရင်ကိုတို့ဒီထိုင်းကျောင်းပေါ့เนาะအဲ့မယ်ဆိုလို့ရှိရင် तू อ่ะဗီဇာကရက်30ကျန်ရတယ်အနည်းဆုံးရက်30ကျန်ရတယ်ရက်30ကျန်မှအဲ့ကျောင်းအဲ့လို့ရမှာပါအဲ့ဒါကအရေးကြီးပါတယ်ဘာလို့လဲဆိုတော့တချို့ဆိုရင်မသိဘူးနှစ်ပတ်လောက်အလိုမှအဲ့မယ်ဆိုပြီးနေနေကြတာကွာပြီးတော့အဲ့လိုမရအောင်အကျောင်းကအဲ့လိုဖြစ်တတ်တယ်အကျောင်းမလို့ရက်30 45ရက်လောက်အလိုရဲ့အကျောင်းအဲ့ရမှာပါကျောင်းအဲ့လိုက်လို့ရှိရင်ကျောင်းကတခါတည်း education visa လုတ်ပေးရဲဆိုတော့ဘိုးတို့သွားပြီးအပ်တဲ့နေ့ကလေးကအာပတ်စံကျောင်းလာခရဲ့တဝက်စာကိုလည်းတွင်းခဲ့ရတယ်။နောက်ပြီးတော့ဖောင်ဖြည့်ရတယ်။ဖောင်ဖြည့်ရတဲ့နေရာမှာဘို့တို့အာတိအကျအကုန်လုံးအထောက်ထားအကုန်ဖြည့်ရတယ်ပေါ့နော်။ဘယ်လောက်ထိတိကျရလဲဆိုတော့လေရင်ပေါ်မှာကိုစည်းလာတဲ့အခါမှာပေးရဲ့ departure card လို့ခေါ်လာ။ဘယ်လိုခေါ်လဲမသိဘူးအဲ့ဒါလေး။အဲ့ကောင်လေးမှာပါတဲ့ကုတ်တွေပါထည့်ရတာအဲ့လိုမျိုးတီတီကြကြမှန်မှန်ကန်ကန်ထည့်ဖို့လိုပါတယ်။ဘာလို့လဲဆိုတော့အဲ့ဒါကပညာရေးဝန်ကြီးဌာနကိုတင်ပြမှာဆိုတော့တို့က reject မလုပ်အောင်ကိုယ့်ဘက်ကပြင်ဆင်ဖို့နော်။အဲတို့အထက်ကိုတင်ပြရတဲ့ဟာကဘိုးတို့ကိုလက်ခံလားမလက်ခံဘူးလားဆိုတာကတလမကြောက်15ရက်လောက်စောင့်လိုက်ရတယ်။အဲ့တော့အရင်ဆုံး school fee ကနေပြီးတော့စပြီးပြောပြမယ်။ school fee ကဘယ်လောက်လဲဆိုတော့ထိုင်းဘာသာစကားကတစ်နှစ်ရှိရယ်6လရှိရယ်ဗီဇာကတနစ်ကဗီဇာရောအပါအဝင်ဗီဇာမပါဘူး sorry ဗီဇာကြီးတွေဘာတွေမပါသေးဘူးဒီကျောင်း school fee ပဲပေါ့နော်တီးတန့်ကတနစ်ကို25,000နဲ့မှ900ပါတနစ်စာပေါ့နော်အဲ့ဒါကဘတ်25,900ပါအဲ့ဒါကဗီဇာကြီးတွေမပါသေးပါဘူးအဲ့ဗီဇာကြီးကိစ္စကနောက်မှပြောပြမယ်အခုအရင်ဆုံးကျောင်းတက်မယ်ဆိုလို့ရှိရင် education visa ကသူတို့ကလုတ်ပေးရပေါ့နော်ကိုကကျောင်းဆက်ဆက်အပ်ချင်းရက်မှာခဏပြောတယ်25,900တည်းရာ1000ပေါ့နော်အရင်ဆုံး1000ကိုပေးခဲ့ရတယ်ပြီးရင်ဖောင်ဖြည့်ရတယ်ခဏပြောခဲ့သလိုပဲဘာညာကွီကွအတိအကျအကုန်ဖြည့်ရတယ်သူတို့ဟိုတင်တာ15ရက်ကြာတယ်ပြီးလို့ရှိရင်ကိုကလက်ခံလက်မခံပြန်ပြီးတော့ကြာလာမှာပေါ့နော်ကြာလာတဲ့အခါကျလို့ရှိရင်တကယ်လို့လက်မခံဘူးဆိုပြီးဖြစ်တယ်အဲ reject လောက်ခံရတယ်ဆိုလို့ရှိရင်ကိုသွင်းထားတဲ့1000ကိုသူတို့ကပြန်အမ်းပေးမှာတကယ်လို့ reject မဖြစ်ဘူး accept ဖြစ်သွားတယ်ဆိုလို့ရှိရင်တော့ကျောင်းက fine ပေးလိမ့်မယ်သူတို့ fine တွေပါစီပြီးတော့ပေးလိမ့်မယ်အဲ့ဒါကြီးကိုကိုကကောက်ယူပြီးတော့နိုင်တန်ရုံသွားရမှာပေါ့နော်အဲသူတို့က education visa လုတ်ပေးရဆိုပေမဲ့လေအကုန်လုံးအစအဆုံးကြီးသူတို့အပ်လိုက်တာတော့မဟုတ်ဘူးဒီလားသူတို့ကပထမတဆင့်ပဲတင်ပေးရအကြံနဲ့အကုန်လုံးအဲတန်ရုံသွားတာတန်ရုံကသူတွေနဲ့စကားပြောတာအစအဆုံးကကိုပဲလုပ်ရဒါမဲ့နောက်ဆုံးတဆင့်သွားရင်တော့သူတို့လူထည့်ပေးရအရှိပိုင်းနေရာတော့ကိုတယောက်ထဲပဲအကုန်သွားလို့ရတာပေါ့နော်ပထမဦးဆုံးသူတို့ပေးတဲ့ asset ဖြစ်သွားပါပြီဆိုပြီးတော့သူတို့ fine နေအများကြီးပေးလိုက်ရင်ကိုကတန်ရုံကိုသွားမှာတန်ရုံကိုသွားလိုက်တဲ့ခါကျရင်ဘတ် 2000 ပေးရတယ်တန်ရုံမှာပြီးလို့ရှိရင်ကျောင်းကကျောင်းသားကတ်လုပ်ဖို့အတွက်ဒီဓာတ်ပုံနေလာပြီးတော့ immigration ကပေါ့နော်ဓာတ်ပုံနေလာပြီးတော့ရိုက်လိမ့်မယ်ပေါ့နော်တပတ်လောက်နေလို့ရှိရင်ဓာတ်ပုံတွေလာပြီးရိုက်လိမ့်မယ်ပို့ပထမဦးဆုံးတစ်ခါကျောင်းက document တွေယူပြီးတော့သွားတာကြတော့ ED visa ရဖို့အတွက်သွားပြီးတော့လုပ်တာအဲတော့ကဘယ်နှထောင်ပေးရလဲကွာပြီးတော့ဒုတိယတစ်ခါကြတော့ ED visa ရပါပြီဆိုတဲ့ဟာကိုသွားပြီးတော့ယူရတာအဲယူတဲ့အချိန်မှာ3000နဲ့မှ400ထပ်ပြီးတော့ပေးရတယ်ဘတ်3000နဲ့မှ400ထပ်ပြီးတော့ပေးရတယ်
ไอ้มาอีดีวีซ่ายาลาบิဆိုလို့ရှိရင်လဲပို့တော့ကတနစ်စာတမ်းမရဘူးတနစ်စာဆိုပြီးတော့တမ်းမပေးဘူး3လစာအရင်ပေးရပါတော့3လကိုတစ်ခါသွားပြီးတော့တိုးရမှာအဲကြတော့ပို့တော့369ကွာ3ခါ3400 3ခါပေးရမှာတနစ်လုံးမှာတနစ်လုံးမှာ3400 3ခါပေးရမယ်နောက်ပြီးပထမဆုံးစစသွားချင်း2000ပေးရတယ်จ้องราคาค่ะ25,900บ่เนาะเอ้าจ้ะรออะห่านี่อกုံลงป้องไล่ลงสิงบ่เอาอย่าแล้วบ่ดีไอ้มาตั่วไปได้มั้ยไอ้มาไทยบังงวยยอเมียนมางวยยอตั่วไปได้มั้ยอะห่าเราตั่วจ่ายเลยบ่เนาะอะห่าก็ไทยมาณีไทยขึ้น1 year visa อปาอวินจ้องตัดตาอ๋ออกုံลงอปิอซีบ่เนาะอะห่าเราตั่วจ่ายไปเออตลอดๆเนี่ยดิจ้องเนี่ยปะทะไปยอบ่ลောက်กုံจ่ายเลยบาญญากุ๊กกว่าตีจินน่ะไอ้อ่ะปูคูทีวีด้วยมาตะคายไปเปียไล่ไปพี่แล้วตัวช่วยเมดีเนี่ยไทยจ้องมาไทยโหลเบียวเปียวไทยโหลเบียวตินน่ะล่ะเด้ไม่หุบป่าวดาก็ไทยจ้องส่วนใหญ่ international school ป่ะเอ้อจ้ะรออังกฤษโหลเบียว 100% ตินน่ะป่ะลาตัดแต่ตัวเนี่ยแหละไทยหนูမျိုးนี่ไม่ป่าวอกုံลงก็เมียนมาโหเกาหลีโหอินโดโหจาร์มานีโหဘာကလာကြတဲ့သူကြီးပဲပေါ့နော်အဲကြတော့မစိုးရိမ်ပါနဲ့အင်္ဂလိပ်လိုပဲသင်တာပါထိုင်းလိုသင်တာမဟုတ်ပါဘူးအဲ့မှာ तू က level 1 2 3 4ရှိရေပေါ့နော်တကယ်လို့ကိုကထိုင်းစကားကိုရနေပြီးသားစာနဲ့ကြည့်ရဖတ်တာတော့ပဲလို့တာပေါ့ကွာ speaking ကတော့အရင်ရနေပြီဆိုရဲခါကြရင်ကွာ level 1ကနေမတက်ပဲနဲ့ level 2ကနေစပြီး join လို့ရပါတယ်ဘို့ဆိုလို့ရှိရင် level 2ကနေစပြီးတော့ join ထားတာပါဘာလို့ဆိုကွာငငယ်လေးကလေးကထိုင်းစကားကရနေပြီးသားပေါ့နော်အဲ့ကြတော့level 2ကနေစပြီး join ထားတာပါအချိန်ကုန်လဲတက်တာပါဘောနော်3လ3လမဟုတ်ဘယ်နှလားစာလောက်လဲတော့မသိဘူးအဲ့လိုတက်တာပါဘောနော်စောပြီးသွားတာပေါ့အကြောင်းတကယ်လို့ကွာအဲ့လိုစောပြီးခြင်းနဲ့ဆိုလို့ရှိရင်လဲအဲလုပ်လို့ရပါတယ်တကယ်လို့ကွာစောမပြီးခြင်းမူထိုင်းစကားထိုင်းစကားလဲပြောတတ်တယ်ဒါပေမဲ့ basic ကပဲစတင်ခြင်းတာဆိုတာတီဟာတို့ဘာတို့ကပဲစပြီးတော့တင်ခြင်းတာဆိုလို့ရှိရင်တော့သူတို့လုံးဝထိုင်းလိုရောင်းလို့တော့မပြောပါနဲ့အင်္ဂလိပ်လိုပဲပြောပါအင်္ဂလိပ်လိုပြောလို့ရှိရင်သူတို့ကိုယ်ဘာမှမတတ်ဘူးလို့ထင်ပြီးတော့ basic ကနေစပြီးထားပေးပါလိမ့်မယ်ပို့တော့ကထိုင်းလိုတွေသွားပြီးတော့ပြောတဲ့ခါကျတော့သူတို့ကနင်ကထိုင်းစကားတတ်တာပဲဆိုပြီးတော့ပို့ကို level 2ကိုတန်းတင်ပေးလိုက်ပါတယ်အဲ့လိုမျိုးပေါ့နော်အဲ့ကြောင့်ကိုယ် level 1နေပြီးတော့ AC အဲ့လိုသွားခြင်းနေဆိုလို့ရှိရင်တော့အင်္ဂလိပ်လိုပဲပြောပါအင်္ဂလိပ်လိုသူတို့ဘာပဲပြောအင်္ဂလိပ်လိုပဲပြန်ပြောအဲ့ဆိုသူတို့ကကိုယ်မတတ်ဘူးလို့ထင်ပြီးတော့ level 1ထားပေးလိမ့်မယ်နာတော့ပြောဖို့တစ်ခုကြံခဲ့လို့တကယ်လို့ကိုကပတ်စံတပေါင်းတွင်းပြီးမှကို့အကြောင်းကိစ္စတစ်ခုခုရှိလို့ပေါ့နော်။ကျောင်းဆက်မတက်ဖြစ်ဘူးဆိုလို့ရှိရင်တော့အဲ့တောင်ပြန်ပြီးတော့မအမ်းပေးပါဘူး။အမ်းပေးတာကကြတော့ဒီပညာရေးဝန်ကြီးဌာနဘက်က reject လုပ်တယ်ဆိုမှသူတို့ကအဲ့တောင်ပြန်ပြီးအမ်းပေးရပါ။ကို့ရဲ့အကြောင်းကိစ္စနဲ့ကိုကျောင်းမတက်တာလို့ပါဆိုရင်တော့ပြန်ပြီးတော့မအမ်းပေးပါဘူး။အဲ့တော့ကျောင်းမကထိုင်းစာပဲသင်လို့ရလားဆိုတော့မဟုတ်ပါဘူး။တခြားစာတွေလည်းရှိပါတယ်။တေချာတော့မမှတ်မိတော့ဘူး။အမ်ပြင်သစ်ရှိရယ်အင်္ဂလိပ်ရှိရယ်ထိုင်းရှိရယ်တော့ဘာလည်းမသိဘူးရှိသေးရယ်ဒီမှာထည့်ပေးလိုက်မယ်။တေချာမမှတ်မိရောလို့သင်ချင်လို့ရှိရင်လည်းကျောင်းမှာရှိပါတယ်။ဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲ။တော်တော်လေးပဲပေါ့နော်။ဟိုအကုန်လုံးသိချင်နေကြရယ်ဟိုတက်နေရယ်ကျောင်းကကျောင်းသားဟာဘယ်လောက်ရှိလဲ။ဘာရည်သင်တာလဲ။အင်္ဂလိပ်လိုသင်တာလား။ယူရီယားလိုသင်တာလား။ဘာညာကွီကမင်းနေရယ်သူတွေအတွက်ဘိုဒီဗီဒီယိုမှာပြပြလိုက်ပါရယ်။အာပြီးတော့အကြောင်းရဲ့ location ပေးရသူရှိပါသေးတယ်။အကြောင်းရဲ့ location က SO ဘက်မှာပါ။အဲ BDS နဲ့သွားရတယ်ပေါ့နော်။တကယ်လို့က BDS နဲ့နေလို့ရှိရင်တော့ BDS နဲ့သွားလို့ရပါတယ်။ BDS ကနေစစ်စင်ချင်း Terminal 21နဲ့ဝင်သွားလို့ရှိရင်ရောက်ပါပြီ။ကိုယ့်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပေးပါ။ page ကိုလည်း like and follow လုပ်ထားပေးပါလို့ပြောချင်ပါတယ်။နောက်ထပ် video တွေကိုလည်းဆက်ပြီးတော့စောင့်ကြည့်ပေးပါ။တကယ်တော့အခုပို့ပြောသွားတဲ့အကြောင်းအရာတွေတည်းနောက်ထပ်သိကျင်တာရှိရဆိုလို့ရှိရင်ပို့ကို YouTube comment box မှာဒါမှမဟုတ်ရင် ID chat box မှာလာပြီးတော့မေးပေးပါ Messenger chat box တို့ page chat box တို့မှာမမေးပါနဲ့ page မှာတော့မေးလို့ရပါသေးတယ် Messenger မှာတော့လာပြီးတော့မမေးပါနဲ့ဘာလို့လဲဆိုတော့ပို့က Messenger မှာ active မဖြစ်ဘူးပေါ့နော်တိတ်ပြီးတော့အဲကြတော့ဒီ request တွေကိုမဖတ်ဖြစ်ပါဘူးအဲကြောင့်မလို့ပါအားလုံးပဲကျေးဇူးအများကြီးတင်ပါတယ်နောက်ထပ် video တွေမှာပြန်ပြီးတော့တွေ့ပါမယ် bye bye